မီရောစူပါဖြစ်ဖို့စူပါကစ်ကိုတောက်ကြစို့စူပါကစ်စူပါကစ်တတော်မီရောရဲ့စူပါကစ်တတော်မီရောစူပါဖြစ်ဖို့စူပါကစ်ကိုတောက်ကြစို့ဝိုင်းရော season 1မှာ season 2မှာပေါ့เนาะဆီယာမမျက်လင်းတွေနေရနေပြီးတော့ပုံမင်းပြတည်ရောက်ဆောင်ထားပါရှင် character တော့က season 1နေရပေါ့เนาะဟိုဆီယာမဆွဲစိတ်ကိုပေါ့เนาะအဲနည်းနည်းမွေးယူထားရယ်ပေါ့အဲပြီးတော့ဟိုအဝင်ထွက်ကလေးအဲ့လိုမျိုးအပေးယူနေပေါ့เนาะဒါတင်နေမှာကိုကတွေ့ကြုံတာပေါ့နိကိုကပထမဆုံးအတွေ့အကြုံဆိုတော့လေတခါမှတော့အတွေ့အကြုံမရှိဒါပထမဆုံးရိုက်တဲ့ဇလန်မှာဟုတ်ကဲ့အရင်ရှယ်တဲ့ကိုကိုကြည့်ရညနာပဲထားလို့ဒါမှမသိဘူးညနာအစီပြရလားပြရလားညနာဖောင်းနေရလားကိုကကိုအရန်ဝါရီရောများနေပါတော့အပိတ်သက်ကြီးကလည်းဟိုကအစိမ့်တက်တက်ဖြစ်နေလို့ဟိုချွင်းချက်လေးရှိလို့ရှိရင်ခွင့်လွတ်ပေးပါလို့ပြောချင်ပါရှင်ဟုတ်ဂျင်းနဲ့အားရရဲ့ပိုင်းကတော့စီစဉ်ဝမ်းကလေးရပါတော့ဆရာနဲ့ရိုတဲ့ခန်းနေပါအဲ့ခန်းနေဆိုရင်အကုန်လုံးကရီကြရဲသဘောကျကြရဲပါတော့အဆရာနဲ့ဆရာမနေရတဲ့တကယ် EC ကလေးဖြစ်နေတယ်လို့မျိုးပဲပေါ့နော်ပြီးပြင်းတယ်ဟုတ်ကဲ့ဟိုဝါရရွှေစင်းနဲ့ညီမရင်းပေါ့နော်ရွှေစင်းနဲ့ရန်နာပိုင်းဆိုပြီးတော့အိမ်မမြနဲ့ခင်းတဲ့လမ်းခွေလေးထွက်ရှိတာကတော့3နှစ်ကျော်ပြီပေါ့နော် audience လေးထွက်ရှိတာက3နှစ်ကျော်ပါပြီအာနောက်ပြီးတော့လက်ချူကိုဆွဲ MTV လေးကိုတော့ပိုင်းတကွန်နဲ့ရိုက်ထားပါရဲ့အာနောက်ပြီးတော့ခွင်းလွန်နိုင်မှာဆိုတဲ့တချင်းလေးလည်းမချာခင်က MTV ရိုက်ထားပါရဲ့အချင်းလေးကလည်းကိုဝေကြီးကရေးဆက်ထားပြီးတော့ကိုဖြိုးပြေဆောင်က future meeting ဆိုပြီးထားတာပါအာဝါရဆက်ရှောင်းမဲ့ဒီတချင်းလေးနဲ့ပတ်သက်တဲ့အမှုပညာလမ်းကြောင်းမှာလည်းဆက်လက်ပြီးတော့ပြည့်တက်ကြအားပေးပါလို့နားဆင်ပြီးပါအောင်လို့ပြောချင်ပါရှင့်ဟုတ်ကဲ့အာဝိုင်းတို့ဒီ new page ဇလန်းလေးက season 2ပေါ့เนาะအခုဆိုလို့ရှင် season 2ခန္ဓာ plus ဇလန်းနေပြီးတော့ပြနေပါတယ်ပိတ်သက်ကြီးကလည်းညီမတို့မောင်မိုက်အားလုံးရဲ့ကြိုးစားမှုကိုကြည့်ရှုပေးပါအောင်ဝေဖန်ပေးပါအောင်လို့ပြောချင်ပါရှင့်ဟုတ်